HIV AIDS ဝေဒနာရှင်တွေကိုကိုညီဆောက်ရှောက်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဖေဖော်ဝါရီလ2ရက်နေ့ကမြန်မာနိုင်ငံကနမဲကျော်အစိုးရအများပြားပါဝင်ပြီးရန်မုံငွေစားတဲ့ဂီတဖြော်ပွဲဘက်ကိုကိုမင်းကိုနိုင်ပါဝင်88မျိုးဆက်ចောင်းသားကောင်းဆောင်တွေ2000ကိုမျိုးဆက်ចောင်းသားကောင်းဆောင်တွေတက်ရောက်လာခဲ့ကြပါတယ်အင်းမေတာ HIV AIDS ဝေနာရှင်များကုညီဆောက်ရှောက်ရေးအသင်းကဥဆောင်ကျင်းပတဲ့ဒီရမုံငွေပွဲကိုရန်ကုန်မြို့ကံတော်ကြီးမြို့စဉ်ကျောင်းမှာကျင်းပပြုလုပ်ခဲ့တာပါဒီပွဲမှာအကြောင်းသားကောင်းဆောင်ကိုမင်းကိုနိုင်နဲ့အင်းမေတာ HIV AIDS ဝေနာရှင်များကုညီဆောက်ရှောက်ရေးအသင်းကဥက္ကဋ္ဌဒေါက်တာတင်မျိုးဝင်းတို့ကအတီးတီးအမှားစကားပြောကြားသွားခဲ့ကြပါတယ်အထောင်ကျော်သောဒီနာများအတွက်ကျွန်တော်ဘာလို့ကြားရမလဲဆိုပြီးတော့တိုင်းရင်းနဲ့ဒီဒီတာစင်တဲ့ဖြစ်ချင်ဝဲတော်ရင်ဖြစ်လာတာပါဒီလိုဖြစ်လာလို့ဆိုတာကျွန်တော်ဝန်ခံရမယ်ဆိုရင်ဖြစ်တဲ့ဖြစ်ချင်အမှန်ရှိတဲ့အတွက်ဒီရကူပါဒီဝိုင်းမှာဆိုပြီးတော့အားလုံးအတူတူကုသောင်းရကိုဘောင်းဝင်ကလက်ဆောင်ပေးလို့ဖြစ်လာတာဖြစ်ပါတယ်ညနေ၄နာရီကနေည၁၂နာရီအထိကျင်းပပြုလုပ်ခဲ့တဲ့ဒီရမုံဝင်ရှာပွဲမှာနမကြီးအစိုးရတရားကြောပါဝင်တည်ဆုပ်ခဲ့ကြပြီးနမကြီးဒီဝိုင်း၁၅ခုကပါဝင်ကူညီတိခတ်ခဲ့ကြတာဖြစ်ပါတယ်ဒီကိတာဖြော်ပြပွဲမှာ2000ခုရှိဝါရောင်တန်ခါရေးခဲနဲ့ပတ်သက်ပြီးတရင်ပြပိုးခဲ့မှုနဲ့1019နှစ်ကြာခံကြရတဲ့ရွှေတန်စင်တိဂီတာဖွဲ့ကဂီတာမူကိုဝင်းမော်လေးပါဝင်ကူညီတိကတ်ဖြော်ပြသွားခဲ့ပါတယ်ဒီရမုံဝင်ရှာပွဲမှာကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်ကျင်းထောင်ထဲမှာရေးဆက်ထားတဲ့ကျွန်တော်မေရီဆိုတဲ့တချင်းကိုစစ်တပ်စင်အဖွဲ့နဲ့ဘော်ဘီကတီးဆိုမယ်ဆိုတော့ကြောင့်တက်ရောက်လာတဲ့ပရိသတ်ကြီးကအလှငွေ3သိန်းကျော်ပေးလှူခဲ့ကြတယ်လို့သိရပါတယ်။ဒါအပြင်ကိုမြရဲ့အချင်းကြားစီရေးဆက်ထားတဲ့တချင်းတစ်ပုဒ်ကိုလည်းကျပ်ငွေ3သိန်းနဲ့ပရိသတ်ထဲကဝယ်ယူသွားခဲ့ပါတယ်။အဲ့ဒီရရှိတဲ့ငွေအလုံးကိုလည်းကိုမင်းကိုနိုင်နဲ့ကိုမြရေးတို့ကအင်းမြမေတ္တာ HIV AIDS ဝေနာရှင်များကုညီဆောက်ရှောက်ရေးအသင်းဥက္ကဋ္ဌဒေါက်တာတင်မျိုးဝင်းကိုလှူဒန်းသွားခဲ့ကြပါတယ်။HIV AIDS ဝေနာရှင်တွေကိုကုညီဆောက်ချဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ပြုလုပ်တဲ့ဒီရန်မုံငွေရှာပွဲမှာရန်မုံငွေကျပ်209သိန်းရရှိခဲ့တယ်လို့သိရပါတယ်။ဒီရန်မုံငွေရှာပွဲဟာပြီးခဲ့တဲ့2012ခုနှစ်ဒီဇင်ဘာလ30ရက်နေ့ကကျင်းပခဲ့တဲ့ပြည်ထောင်စုတိုင်းရင်းသားများပညာရေးရန်မုံငွေပြီးရင်ဒုတိယအကြီးဆုံးဂီတဖြော်ပွဲလည်းဖြစ်ပါတယ်ခင်ဗျာ။